အားလုံးပဲမင်္ဂလာပါ Adobe Village မှာဖွင့်တဲ့ Adobe Premiere Pro Video Editing Advanced Course ဒါကျွန်တော် episode number 5ခုမြောက်ကနေပြီးတော့လူကြီးမျိုးတင်တဲ့အားလုံးကိုပြန်လဲကြိုဆိုပါရစေ။ကျွန်တော်ကတော့ educator ရဲသူအောင်ဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီနေ့ဘာနဲ့ပတ်သက်ပြီးဆက်သွားမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ timeline panel နဲ့ toolbar တွေပေါ့နော်။ဒီ timeline panel အကြောင်းကိုကျွန်တော်သင်မယ်။ဒီထဲမှာတည်တည်တည်တိုက်တဲ့ icon တစ်ခုချင်းစီကဘယ်လိုမျိုးအလုပ်လုပ်လဲတခြား professional video editor တယောက်အနေနဲ့ဘယ်အချက်တွေကိုသတိထားရမလဲပေါ့နော်။ကျွန်တော်အကုန်လုံးရှင်းပြပေးပါမယ်။ပြီးကျွန်တော် toolbar လေးထဲမှာဒီ toolbar တစ်ခုချင်းစီကဘယ်လိုမျိုးအလုပ်လုပ်လဲဆိုတဲ့အကြောင်းအရာကိုဒါကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်။ဒီလိုမျိုးရှင်းပြနေတဲ့ကျွန်တော် clips တွေသဘောတရားတွေကိုပါကျွန်တော်တို့ဒီ editing လုပ်တဲ့အချိန်မှာပေါ့နော် clips တွေများလာလဲဆိုလို့ရှိရင်ဘယ်လိုမျိုး management လုပ်မလဲပြီးကျွန်တော်ဘယ်လိုမျိုးအယူဆတွေရှိလဲဆိုတဲ့အကြောင်းအရာကိုဒါရှင်းပြပေးသွားမှာဖြစ်ပါတယ်။ဟုတ်ပြီအဲ့တော့ကျွန်တော်စလိုက်အောင်ပါနော်။ဒီ timeline panel ထဲမှာကျွန်တော်ပထမဆုံးတွေ့ရမှာဒီ toggle track output လို့ခေါ်တယ်။အဲ့တော့ဒီကောင်းဘာပြောရလဲဆိုရင် eyeball လို့လည်းခေါ်တယ်။တနည်းအားဖြင့် Photoshop ထဲမှာဆိုရင် layer နဲ့အတူတူပဲ။ကျွန်တော်အပေါ်ဆုံးကောင်ဒီအရင်ဆုံးမြင်ရမယ်အောက်ဆုံးကောင်ဒီနောက်ဆုံးမှမြင်ရမယ်အဲ့တော့ကျွန်တော်ထားလိုက်ပါတော့ဗျာဒီမှာဆိုလို့ရှိရင် movie clip မတူညီတဲ့နှစ်ခုကိုကျွန်တော်ယူလိုက်အဲ့တော့ဒီ movie clip ကိုကျွန်တော်အပေါ်မှာတင်လိုက်အဲ့တော့ program panel မှာဘယ်လိုပေါ်အောင်လဲဆိုတော့ကျွန်တော်ကြည့်ကြည့်အောင်ပထမအောင်ဆုံး movie clip ကကြောင်ဇင်ရုံငှက်တွေပေါ်နေနေမယ်သူဒီပြန်နေတယ်ပြီးနောက်ထပ် movie clip ကကြောင်အပေါ်ဆုံးကဆွဲတင်ထားတဲ့ကောင်ဒီကောင်ဖြစ်တယ်နော်ဒီ movie clip မြင်နေရတယ်ဟုတ်ပြီနောက်ထပ် movie clip တစ်ခုကိုကျွန်တော်ဆွဲတင်လိုက်မယ်ဒီကောင်ကိုကျွန်တော်ဖြတ်လိုက်မယ်ဗျာ။ဟုတ်ပြီ။အဲ့တော့ဒီ movie clip ကိုကျွန်တော်ဆွဲတင်လိုက်။တတိယတစ်ခုကကြတော့ဒီမှာကျွန်တော်တို့ချက်တူရီလေးအစားစားနေရပါတော့။ဟုတ်ပြီ။အဲ့တော့ကျွန်တော်ချက်တူရီလေးအစားစားနေအောင်အပေါ်ဆုံးကနေပြီးတော့ကျွန်တော်တင်လိုက်မယ်။တင်ပြီးလို့ရှိရင်မလုပ်မလဲဆိုလို့ရှိရင်ဟမ်ဒီ eyeball လေးကိုကျွန်တော်ကဖြောက်လိုက်မယ်ဆိုလို့ရှိရင်ဒီ eyeball လေးကိုနော်ကျွန်တော်က toggle track output လို့လည်းခေါ်တယ်ပေါ့နော်။ဒီကောင်လေးကိုကျွန်တော်ကဖြောက်လိုက်မယ်ဆိုလို့ရှိရင်ဘာမြင်ရမလဲဆိုလို့ရှိရင်ဒုတိယ movie clip တွေမြင်ရမယ်။ video track 2က movie clip တွေမြင်ရမှာဖြစ်ပြီးတော့အပေါ်ဆုံးကောင်ဒီပျောက်သွားလိမ့်မယ်။ layer နဲ့အတူတူပဲ။ထို့အတူပဲကျွန်တော်က video track 2ကိုပိတ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်အောက်ဆုံးမှာရှိနေတဲ့ကောင်ကိုပဲမြင်နေရမှာဖြစ်တယ်။အဲဒါလေးကိုသိစေချင်တယ်။ဟုတ်ပြီနော်။အဲတော့ toggle track output ဒီကျွန်တော် Photoshop ထဲမှာရှိတဲ့ layer လိုပဲသူဒီအပေါ်ဆုံးအကောင်အရင်ဆုံးမြင်ရမယ်အောက်ဆုံးအကောင်နောက်ဆုံးမှမြင်နေရမှာဖြစ်ပါတယ်အော်ဒီယိုတွေကိုကျွန်တော်ခဏဖွက်ထားတာဟုတ်ပြီเนาะပြီးနောက်တစ်ခုကဘာလဲဆိုလို့ရှင် toggle sync lock အဲ့တော့ဒီကောင်ကဘာလဲဆိုလို့ရှင်ကျွန်တော်ထားလိုက်ပါတော့ဒီကောင်ကိုကျွန်တော်နောက်ကိုပို့လိုက်ပို့ပြီးလို့ရှင်ဒီကောင်လေးကိုကျွန်တော်တို့က off ထားလိုက်အဲ့တော့ဒီကောင် off ထားရဲဆိုတဲ့သဘောတရားဘာပြောရလဲဆိုလို့ရှင်ဒီကောင် off ထားရဲဆိုတဲ့သဘောတရားကြတော့ကျွန်တော်ထားလိုက်ပါတော့ဒီ video track 1မှာရှိတဲ့ကောင် razor 2 ਨੇ ကျွန်တော်ကကတ်လုပ်လိုက်ကတ်လို့ပြီးရင်ကျွန်တော်တို့က shift delete နဲ့နှိပ်လိုက်မယ်ဆိုလို့ရှိရင်ဒီမှာသူ့ကိုကျွန်တော်မ off ရသေးဘူးเนาะအဲ့တော့ video trap 2ကိုကျွန်တော်က video trap 2မှာကျွန်တော်က toggle sync lock လေးကို off ထားပေးမယ်ဆိုလို့ရှိရင်သူ့ကိုကျွန်တော်တို့က shift delete နဲ့ repeat delete နဲ့ဖြတ်မယ်ဆိုလို့ရှိရင်ဒီမှာဘာတတိထားမိလဲဆိုသူ့ဒီနေရာမရွှေ့ပုံမှန်အတိုင်းဆိုလို့ရှိရင် control z key ကျွန်တော်ပြန်နေနိုင်မယ်ဒီကောင်ကိုကျွန်တော်တို့က default အနေနဲ့ on ထားမယ်ဆိုလို့ရှိရင်သူ့ကိုကျွန်တော်တို့က repeat delete နဲ့ဖြတ်ပြီးတော့တစ်ခါတည်းကတ်မယ်ဆိုလို့ရှိရင်သူ့ဒီဘာဖြစ်မလဲရွှေ့လာလေဟုတ်ပြီနော်အဲ့တော့ဒီကောင်လေးကိုကျွန်တော်က on ပေးထားရဆိုလို့ရှင်ရင်အခုလို့မို့ကျွန်တော်ကဖြတ်မယ်ဆိုလို့ရှင် toggle sync lock ဒီကိုလော့ချထားတဲ့ဒီ movie clip track ကိုသူဒီမရွေ့အောင်လို့ထားပေးတယ်အဲ့တော့ကိုကမရွေ့စေချင်တဲ့ audio trap တွေရှိရင်တော့လကောင်းဒါမှမဟုတ်ကျွန်တော် video trap တွေရှိရင်တော့လကောင်းကိုအတင်းင်းလုံးနေတဲ့အချိန်မှာမရွေ့စေချင်တဲ့ကောင်တစ်ခုကို trap တစ်ခုကိုကျွန်တော်တို့က line မကတ်လာအောင်လို့ဒီ toggle sync lock ကိုအသုံးပြုပါတယ်။ဟုတ်ပြီနော်။အဲ့တော့ညာဘက်က eyeball ကပိတ်တာဖွင့်တာမမြင်စေချင်တဲ့ကောင်ဒီကောင်ကကြတော့ရွေ့တာကိုထိန်းတာ။ဒါလေးကိုသိစေချင်တာပေါ့နော်။ဟုတ်ပြီနော်။ရှင်းမနေတူရဲ့။အဲ့တော့ကျွန်တော်က default အနေနဲ့ပဲအမြင်နဲ့ on ထားတာဖြစ်တဲ့အတွက်ကြောင့်ပြန် on ပေးလိုက်မယ်။ပုံမှန်တိုင်းဆိုလို့ကျွန်တော်ကကပ်ပါလာတဲ့ဟာကိုပဲသဘောကျတာဖြစ်တဲ့အတွက်ကြောင့်ကိုကမကတ်စေချင်တဲ့ချိန်ကြလို့ရှိရင်ဒီကောင်လေးကို off ထားပေးလို့ရတယ်။ဟုတ်ပြီနော်။ Premiere Pro မှာကြောင့် video အနေနဲ့အကုန်လုံးကို on ပေးထားတယ်။အဲ့တော့နောက်တစ်ခုကဘာလဲဆိုလို့ရှိရင်ဒီ V1 V2 V3 ဆိုတဲ့ဒီ track targeting ပေါ့နော်အဲ့တော့ဒီကောင်ကဘာပြောရလဲဆိုရင်ကျွန်တော်တို့ဒီ copy paste လုပ်ချင်တဲ့အချိန်မှာသူ့ပေါ်စီချင်တဲ့အချိန်မှာအသုံးပြုတယ်အဲ့တော့ထားလိုက်ပါတော့ဗျာကျွန်တော်ကဒီ movie clip ကိုဒီ movie clip ကိုကျွန်တော်က copy ဘယ်လိုလုပ်လဲဆိုလို့ရှိရင် alter key နဲ့ကျွန်တော်တို့လိုချင်တဲ့နေရာမှာဆွဲထည့်လိုရသလို option key ပေါ့နော်တကယ်လို့ mouse button user ဆိုလို့ရှိရင်အဲ့တော့ကျွန်တော်တစ်ခါကြိုက် key frame ကိုထိနေရဖြစ်တဲ့အတွက်ကြောင့်မလို့ဒီ movie clip ရဲ့ key frame ကိုကျွန်တော်ခဏပိတ်ထားလိုက်မှာပေါ့နော်အဲ့ဘာမှပိတ်တော့ကျွန်တော်ဒီ range icon နဲ့မှာဝင်ပြီးတော့ကျွန်တော်ဒီနေရာလေးမှာပိတ်လိုက်တယ်ပေါ့နော်အဲ့တော့ဒါလေးကိုခဏလေးတွေးပေးတာဟုတ်ပြီအဲ့တော့ကျွန်တော်တို့က
ထားလိုက်ပါတော့ဗျာဒီ movie clip ကိုကျွန်တော် order key option key နဲ့ဆွဲချပြီးတော့ကိုယ့်ရဲ့ mouse left click နဲ့ဆွဲထည့်လို့ရတယ်လို့ control c တကယ်လို့ mouse user ဆိုလို့ရှင် command c နဲ့ copy ကူးပြီးတော့ကျွန်တော်က control v command v နဲ့ကိုယ်ကြိုက်တဲ့နေရာမှာထည့်မယ်အဲ့တော့အခုကျွန်တော်ထည့်လိုက်တဲ့ကောင်ဘယ်ရောက်သွားတော့ video track 1မှာသွားရောက်တယ်အဲ့လိုမျိုးကျွန်တော်ကဖြစ်စေခြင်းနဲ့ဆိုလို့ရှင်3တကယ်လို့ကျွန်တော်ကအဲ့လိုမျိုးမဖြစ်စေခြင်းမို့ video track 2 3 4 5မှာပေါ်စေခြင်းနဲ့ဆိုလို့ရှင် track targeting နဲ့ကျွန်တော်ကပြောအဲ့တော့ hobby ဘယ်လိုပုံစံမျိုးရှိလဲဆိုတော့ကျွန်တော်ပြမယ်။ hobby အဲ့တော့ကျွန်တော်က trap targeting မှာကြောင့်ဒီ v1 ကိုကျွန်တော်ကအခုကအပြာရောင်လေးနဲ့ on ပေးတာ။သူ့ကို copy paste လုပ်တဲ့အကြောင်းအရာမှန်တယ်များ clip အကုန်လုံးကဒီ v1 အပြာ on ထားတဲ့အတွက်ကြောင့်မလို့ v1 trap တွေကိုပဲရောက်။တကယ်လို့မှဒီလိုမျိုးမဟုတ်ဘူးကျွန်တော်က v2 လေးရောက်စေချင်တယ်ဆိုလို့ရှိရင် v2 လေးကိုကျွန်တော် on ပေးလိုက်။ v1 လေးကိုပိတ်ပေးလိုက်။ပုံမှန်တိုင်း off ထားသည် gray ရောင်နဲ့ဘာမှအကြောင်းမပေါ်ဘူး။ gray ပုံစံနေနဲ့ပြနေနေမယ်။တကယ်လို့ကျွန်တော်က position နဲ့ trap ကိုကျွန်တော်က reference ညွှန်းကျင်တယ်ဆိုလို့ရှင်အပြာရောင်လေးနဲ့ကျွန်တော်က select ပေးပြီးတော့ on ပေးလိုက်ဟုတ်ပြီနော်ဟုတ်ပြီအဲ့တော့ကျွန်တော်ကဒီကောင်ကို copy ကူးထားတယ်ကူးပြီးတော့ကျွန်တော်တို့ကဒီနေရာလေးမှာ position နဲ့ဆိုလို့ရှင် playhead indicator လေးနဲ့ကျွန်တော်ပြလို့ရတယ်အဲ့တော့ကျွန်တော်ဒီ line လေးမှာ copy ကူးထားအကောင်ကျွန်တော်က paste ပြန်လုပ်လိုက်မယ် control v တကယ်လို့သင်က mouse button user ဆိုလို့ရှင် command v နဲ့ပြန်ပြီး paste လုပ်လိုက်တယ်ဆိုလို့ရှင်ကျွန်တော် video trap 2မှာကျွန်တော်ရောက်သွားလိမ့် trap ကတော့track ကပေါ့เนาะအဲ့တော့ကျွန်တော်က video trap 2မဟုတ်ဘူး3မှာပေါ်စီချင်တယ်ဆိုလို့ရှင်3ကိုဖွင့်လိုက်2ကိုပိတ်လိုက် control v command v နဲ့ကျွန်တော် clip ကို copy paste လုပ်လို့ရတယ် v5 မှာဆိုလို့ရှင်လည်းအဲ့လိုပဲကျွန်တော်တို့ဒီမှာကိုထားချင်တဲ့နေရာကို playhead indicator လေးနဲ့ညွှန်လိုက် control v command v နဲ့ကျွန်တော်ပေးလို့ရတယ်ဒါကကျွန်တော် trap targeting ဖြစ်တယ်ကိုကဒီ track ကိုဘယ်နေရာမှာ targeting လုပ်မှာလဲဘယ်နေရာမှာနေရာချမှာလဲဆိုတာကိုပြောချင်းဖြစ်တယ်ဒါလေးကိုရှင်းလင်းသိစေချင်တယ်ပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော် control z key နဲ့ clips တွေကိုမလိုတဲ့ clips တွေကိုကျွန်တော်ပြန်ပြီးတော့ဖြတ်လိုက်မှာပေါ့နော်ဟုတ်ပြီအဲ့တော့နောက်တစ်ခုကဘာလဲဆိုတော့ lock icon အဲ့တော့ lock icon တွေကိုကျွန်တော်က toggle sorry ကျွန်တော် toggle truck lock လို့ခေါ်ပေါ့နော်အဲ့တော့ lock icon တွေကိုနှိပ်ထားကြအောင်သူ့ကိုကျွန်တော်ကဘယ်နေရာမှမရွှေ့ဘူးလို့ပြောတာ type ပါကျွန်တော် select တစ်ခု all select ပေးလိုက်မယ်ဗျာ select ပေးပြီးတော့ကျွန်တော်ကညာဘက်ကိုရွှေ့မယ်ဆိုဒီကောင်ကြီးကကြံခဲ့သူ့ကျွန်တော်လုံးဝထိလို့မရဘူးတကယ်လို့ကိုက click ဒီ clips တွေကိုအတင်းလေးလောက်တဲ့ချိန်မှာလက်နဲ့မတော်တဆမထီမိစေခြင်းနဲ့ကို share ပြင်ထားတဲ့ဘိုင်းတွေကိုလောက်ချလာလိုက်။အဲဒီလိုမျိုးကျွန်တော်အသုံးပြုလို့ရတယ်။တခြားကိုအသုံးလို့တဲ့အကြောင်းအရာတွေလည်းတခြားအကြောင်းအရာတွေလည်းရှိနေနိုင်တယ်ပေါ့နော်။အဲ့တော့ဒီလိုမျိုးအခြေအနေမျိုးမှာကျွန်တော်တို့ဒါလောက်ချထားတဲ့အကောင်ကို icon လေးကိုအသုံးပြုလို့ရပါတယ်။ဟုတ်ပြီနော်။ဟုတ်ပြီအဲ့တော့နောက်တစ်ခုကဘာလဲဆိုလို့ရှင်ဒီဘက်မှာရှိရ source patching ပေါ့เนาะအဲ့တော့ source patching ကအခုပေါ်နေလားဆိုတော့မပေါ်အဲ့တော့ source patching ကကြတော့သူကဘယ်လိုအလုပ်လုပ်လဲဆိုလို့ရှင်ကျွန်တော်အခုမျက်စိမှာပြနေဆရာကြီးဗမာလုံး source patching ကဆရာပြောတာဘယ်နေရာမှာလဲဒီ log ရဲ့ဘယ်ကောင်ကဘာမှရှိရမရှိတော့ဆိုလို့ရှင်ကျွန်တော်က source patching ကဘယ်လိုအလုပ်လုပ်လဲဆိုလို့ရှင်သူ့နာမည်တိုင်းပဲကျွန်တော် source panel နဲ့တွဲပြီးအလုပ်လုပ်လေ source panel ကနေပြီး in point out point ပေးထားတဲ့ကောင်တွေကိုကျွန်တော်တို့ကဒီထဲမှာလာပြီးထည့်ခြင်းတဲ့ချိန်မှာအသုံးပြုအဲ့ကျွန်တော်ဒီမှာဒီကောင်လေးတွေကိုမျက်စိရမှာဥပမာပြရတာရှင်းဖို့အတွက်ကျွန်တော်ဘယ်ဘက်တောင်စုံကိုကျွန်တော်ဆွဲကတ်လိုက်မယ်အဲ့တော့ကျွန်တော်ဒီမှာ effects တဲ့ဝင်နေတဲ့အတွက်ကြောင့် effects ကိုပေးပြီးတော့ project banner တွေကိုသွားလိုက်အဲ့တော့ဟုတ်ပြီဒီနေရာမှာကျွန်တော်နောက်တစ်ခုအနေနဲ့ရှင်းပြဖို့လိုတဲ့ beginner's data လွဲတတ်တဲ့အရာလေးကိုရှင်းပြဖို့ပို့တော့ကျွန်တော် space နည်းနည်းလောက်ခြံထားလိုက်မယ်ဘောနော်အဲ့တော့ဟုတ်ပြီ clips ကိုဇွန်ဆွဲလိုက်မယ်ဟိုဘက်ကိုဂုံကတ်ထားလိုက်ဟုတ်ပြီအဲ့တော့ audio နဲ့ video ပါတဲ့ track ကိုကျွန်တော်ရွေးလိုက်မယ်။ရွေးမယ်။ဘာဖြစ်လို့လဲဆိုလို့ရှင်ကျွန်တော် audio ပါတစ်ခါထည့်ပြခြင်းလို့ပေါ့နော်။ဥပမာပြစရာတစ်ခုရှိလို့အဲ့တော့ကျွန်တော်ဒီ clip ကို source panel ထဲမှာပေါ်စေခြင်းတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီမှာ source ထဲမှာ no clip နေနေပေါ်နေရကျွန်တော်ဒီကောင်ကို double click နှိပ်လိုက်။ဟုတ်ပြီနော်။အဲ့လိုနှိပ်လိုက်တဲ့ချိန်မှာမှ तू က source patching ကပေါ်လာ။ပုံမှန်တိုင်းဆိုလို့ရှင်ဒီကောင်လေးပေါ်လာ V1 နဲ့ A1 ကိုခုနပေါ်ခဲ့လားမပေါ်ဘူးအဲ့တော့ကျွန်တော်ပြန်ပြမယ် panel နဲ့ဝင်ပြောဒီကောင်ကိုကျွန်တော် close နှိပ်လိုက်မယ်ဒါဆိုလို့ရှင်သူဒီပြန်ပြောက်သွားပုံမှန်တိုင်းဆိုလို့ရှင်ဒီ source patching ကိုတိတ်ပြီးတော့တတိမထားမိကြအောင်ပေါ့နော်အဲကျွန်တော်လည်းစပြီးလေးလာတော့ကတော့တတိမထားမိဘူးဟာဘယ်လိုဖြစ်တာလဲပေါ့ဒါပေမဲ့ဒီကောင်က source နဲ့တွဲပြီးလို့လို့တယ် source panel ထဲကို clips ရောက်တဲ့အချိန်ကြမ်းမှသာလေဒီ icon လေးဒီ V1 A1 တို့ဒီပေါ်လာဟုတ်ပြီနော်အဲကျွန်တော်ဒီမှာ double click နှိပ်လိုက်အဲ့လိုနှိပ်တဲ့ချိန်မှာကျွန်တော် source panel နဲ့သင်ခဲ့တဲ့ချိန်မှာဘာပြောတော့ဒီ movie clip ကိုကျွန်တော်က audio or video ကိုထည့်စေချင်တယ်ဆိုလို့ဒီနေရာနေပြီးတော့ကျွန်တော်က drag and drop နည်းနဲ့ဆွဲထည့်အဲ့လိုဆွဲမထည့်ဆွဲထည့်တဲ့ချိန်မှာကျွန်တော်ကဒီ v1 လေးကိုမိပြီးတော့မှားနှိပ်မိထားရပါဗျာ a1 လေးကိုမှားနှိပ်မိထားအဲ့လိုထည့်တဲ့ချိန်မှာကျွန်တော်က hobby ညာဘက်ကိုနည်းနည်းကတ်လိုက်မယ်
ကပ်ပြီးရင်ကျွန်တော်တို့ကဒီမှာ V1 လေးကိုပဲကျွန်တော် on ထားမိတယ်ဆိုပါတော့ဗျာအဲ့တော့ကျွန်တော်ရဲ့ movie clip မှာအတန်ပါတယ်ဒါပေမဲ့ကျွန်တော်က video audio ဆွဲထည့်တဲ့ချိန်မှာကျွန်တော်အခုအတန်ပါလာလားဆိုတော့မပါဘူးဟုတ်ပြီနော်အဲ့တော့ V1 လေးကိုကျွန်တော် on ထားမယ်အတန်ပါလာလားမပါဘာလို့လဲဆိုလို့ရှိရင်ကျွန်တော် audio မ on ထားလို့အဲ့တော့တချို့ beginner တွေနဲ့ဒီဟာပြဿနာတက်နိုင်တယ်ပေါ့နော်ဟိုဒီ professional အထိလေးလာနေတဲ့သူတွေလည်းပြဿနာတက်နိုင်တယ်အတွက်ကြောင့်မလို့ကျွန်တော်ဒီဟာလေးကိုထည့်ပြီးရှင်းပြပေးတာပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော် A1 ကို on မယ်ဗျာ on ပြီးလို့ရှင်ဒီကောင်ကျွန်တော်ပြန်ဖြတ်လိုက်ဖြတ်ပြီးလို့ရှင်ဒီမှာ video audio ပါစေခြင်းတဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော်ကဒီနေရာလေးကိုထောက်ပြီးဆွဲချပြီးဆွဲထည့်တဲ့အခါကျမှသာလေ audio ဒီပါလာအဲ့လိုမှမဟုတ်ဘူးကျွန်တော်တို့က V1 ကိုလည်းဖြောက်ထားမယ် A1 တစ်ခုတည်းပဲကိုကon ทามิโลออนทามิมันไม่ได้เฉินนี่มีဖြစ်နေတယ်ကိုကวิดีโอออดิโอก็ซ้วยแท้ပါလေเนี่ยဘာဖြစ်လို့ออดิโอကြီးပဲပါနေရလဲဆိုတော့เฉินนี่တို့ကျွန်တော်จုံလာနိုင်တယ်ဒါဒီ source batching အလုပ်လုပ်ပုံသဘောတရားကြောင့်ဖြစ်ပါတယ်ဒါလေးကိုရှင်းစေချင်တယ်ဗောနော်အဲ့တော့ကျွန်တော်ဒီနေရာပြန်ဖြတ်လိုက်မယ် V1 A1 on ပေးထားမယ် source batching ကိုကျွန်တော်ဒီလိုမျိုးအခုလိုမျိုးซ้วยချပြီးซ้วยထည့်လိုက်ဒါမှသာလေကျွန်တော်ရဲ့ movie clip မှာ audio ပါတယ်ဆိုလို့ရှင်ကျွန်တော်ရဲ့ timeline panel တွေရော audio video တစ်ခါလေးရောက်มาဖြစ်ပါတယ်ဒါကိုရှင်းနေသိစေချင်တယ်ဒါဒီ source batching မယ်ဟုတ်ပြီနော်သူဒီ trap targeting နဲ့ပုံစံချင်းတူတယ်ဆိုပေမဲ့ trap targeting ကကြတော့ကျွန်တော်ဒီ timeline panel မှာအလုပ်လုပ်တဲ့အချိန်မှာကိုယ့်ရဲ့ trap ကို target လုပ်ချင်တဲ့အချိန်မှာအသုံးပြုတာ source batching ကကြတော့ဒီ source panel ရာနဲ့ဆွဲထည့်တဲ့ကောင်တွေကို target လုပ်ချင်တဲ့အချိန်မှာအသုံးပြုတာဒီနှစ်ခုဒီနည်းနည်းလေးစင်တူနေပြီးတော့ရှုပ်နိုင်စရာအကြောင်းရင်းရှိတယ်ကျွန်တော်အခုရှင်းပြနေချိန်မှာသဘောပေါက်မယ်လို့တူတယ်ပေါ့နော်အဲ့ source panel ဒီပထမတစ်ချက်ဒီကိုအလုပ်လုပ်တယ်နောက်ပြီးတော့ဒီ source panel မှာရှိရဲ့ဒီ button တွေကနေပြီးတော့အလုပ်လုပ်တဲ့ဟာတွေနဲ့မှန်တယ်များဒီ trap တွေကိုအကုန်ရောက်တယ်ကိုကအပေါ်မှာပေါ်စီချင်တယ်ဆိုလို့ချင်းအပေါ်မှာပေါ်ပေါ့နော်ဒါကိုဘယ်လိုအသုံးပြုရမလဲဆိုတော့ကျွန်တော်ခုပြပေးမယ်ဟုတ်ပြီအဲ့တော့ကျွန်တော်ရှေ့မှာသင်ခဲ့တဲ့ insert နဲ့ override ဆိုတာရှိရပေါ့နော်အဲ့တော့ insert ကိုကျွန်တော်ကနှိပ်မယ်ဗျာမနှိပ်ခင်ကျွန်တော် in point out point ရွေးပေးလိုက်sorry ကျွန်တော်တို့ timeline panel လေးကို select လုပ်ပြီးတော့ in point out point ရွေးတဲ့ပုံစံဖြစ်သွားတယ် source panel လေးကိုကျွန်တော်ရွေးပေးမယ်ရွေးပေးပြီး in point နဲ့ out point ကိုကျွန်တော်တစ်ခုခုသတ်မှတ်လိုက်မယ်ဗျာဟုတ်ပြီနော်အဲ့လိုသတ်မှတ်ပြီးရဲ့အချိန်မှာကျွန်တော် insert shortcut key ကကျွန်တော် comma key လေးဖြစ်တဲ့ greater than less than ပုံစံမျိုးလေးပေါ့နော်အဲ့တော့ကျွန်တော်ဒီကောင်လေးကိုနှိပ်ပြီးတော့နှိပ်ပြီးတော့ထည့်လိုက်တယ်ဆိုလို့ချင်း insert ထည့်လိုက်တယ်ဆိုရင်ဘယ်ရောက်သွားတော့ source version ဒီ v1 နဲ့ a1 မှာ on ထားတဲ့အတွက်ကြောင့်မလို့ဒီ v1 နဲ့ a1 မှာတွားပြီး insert လုပ်တကယ်လို့အလုပ်မှမဟုတ်ဘူးကျွန်တော်က V2 မှာ insert လုပ်ချင်တယ် audio 2မှာ insert လုပ်ချင်တယ်ဆိုလို့ချင်းဒီကောင်လေးကိုကျွန်တော်နှိပ်လိုက်ဒီလိုမျိုး insert လုပ်နေတကယ်လို့အလုပ်မှမဟုတ် V3 မှာလုပ်ချင်တယ် A3 မှာလုပ်ချင်တယ်ဆိုလို့ချင်း insert shortcut key ထပ်နှိပ်လိုက်အပေါ်မှာထပ်ပြီးလုပ်မယ်အဲ့တော့ source batching ရဲ့ဒီ icon လေးဒီအခုလိုလုပ်လို့ပါတယ်ဒါမှမဟုတ်ကျွန်တော် override လုပ်မှာလားကျွန်တော်တို့ဒီလိုမျိုး who store လို့ပုံစံမျိုးလေးကိုကျွန်တော်နှိပ်လိုက်အဲ့တော့ကိုယ်က in point out point ကို insert override တွေကို track number light လောက်ချင်တယ်ဆိုလို့ရှိရင် source batching ပေါ့ဒီဘယ်ဘက်အစုံဆုံးမှာရှိနေတဲ့ကောင်လေးကိုကျွန်တော်အပြာလေးနေနဲ့ on ပေးတာပုံမှန်တိုင်းဆိုလို့ရှိရင်ဒီကောင်ဒီဘာကနန်းမှဘာစလုံးမှ sorry ကျွန်တော်ဒီဘာစလုံးမှမတွေ့ရအောင်ပေါ့နော်ဘယ်ချိန်မှကျွန်တော်စလုံးလေးတွေ့ရအောင် V1 တို့ A1 တို့ဒီ source ဒီ project panel တွေကနေပြီး devel click နှိပ်ပြီးတော့ source panel တွေမှာဒီ clip ရောက်သွားတဲ့ချိန်ကြမှာဒါလင်းကျွန်တော်ဒီ V1 A1 ကိုကိုယ့်ဘာကိုလိုသလို management adjustment လုပ်လို့ရပါဒါလေးကိုကျွန်တော်သိစေချင်တာပေါ့နော်အဲ့တော့ source batching ဖြစ်တယ်ဒီကောင်ကကြောင့် log icon လေးဖြစ်တယ် truck log ဒီကောင်ကကြောင့် truck targeting ဖြစ်တယ်ဒီကောင်ကကြောင့် toggle sense log လို့ခေါ်တယ်ဒီကောင်ကကြောင့်ကျွန်တော် toggle truck output လို့ခေါ်တယ် eyeball လို့လည်းခေါ်တယ်ဟုတ်ပြီနော်ဒါကကျွန်တော် video နဲ့ပတ်သက်ပြီးတော့သိရမယ့်အကြောင်းအရာတွေပါအဲ့တော့ကျွန်တော်အောက်ကိုဆက်လာကြည့်မယ်ဆိုလို့ရှင် audio နဲ့ပတ်သက်ပြီးတော့သိရမယ့်အကြောင်းအရာတွေရှိတယ်အဲ့တော့ဒီကောင်ကကြောင့်ကျွန်တော်တို့ဘာလို့ဆို voice over record ကိုကဒီ timeline panel တွေမှာEditing လုပ်ပြီးသွားတဲ့ချိန်မှာဒီ movie clip ကိုနောက်ခံစကားပြောတဲ့ပုံစံနဲ့ record လုပ်ချင်တဲ့ချိန်မှာဒီ icon လေးကိုကျွန်တော်အဖွင့်ပေးလုပ်ပြီးအသုံးပြုလို့ရတယ်အဲ့တော့ဒီမှာကျွန်တော်သူ့ right click နှိပ်မယ်ဆိုလို့ရှိရင် add trap delete trap တွေရှိရဒါကကျွန်တော် trap တွေကိုဒီ timeline panel ထဲမှာပေါင်းတာဖြတ်တာဒါလေးကိုကျွန်တော်တစ်ခုချင်းစီမလုပ်ပြတော့ဘူးเนาะအရေးကြီးရဲ့အရာကိုကျွန်တော်သွားလိုက်မယ် voice over record setting မှာကျွန်တော်တို့က pre roll post roll ကိုထားလို့ရတယ်အဲ့တော့ pre roll ဆိုတာကျွန်တော် four seconds နှိပ်ပြီးအချိန်မှာ၄စက္ကန့်မှာကျွန်တော်တို့ကစပြီးတော့ဝင်နေမှာဖြစ်တယ်ဒီကောင်းကြောင့် source တွေကိုဘယ်လိုထားမှာတော့ဒီမှာ audio name ကိုဘယ်လိုထားမှာတော့ကျွန်တော်ရွေးလို့ရတယ်ဟုတ်ပြီနော်ဒါကကျွန်တော် record လုပ်တာပြီးရင်နောက်တစ်ခုကဒီကောင်းကြောင့် solo track လုပ်တာအဲ့တော့ audio track တွေ၃ခုလောက်ရှိရဆိုလို့ရှင်ကိုကဒီ playback မှုနဲ့ဟုတ်ပြီနော် playback မှုနဲ့အဲ့တော့ကျွန်တော်ဒီမှာ music ကိုကျွန်တော်ပြန်ပေးလိုက်မယ် mute လုပ်လိုက်မယ်ဒါကကျွန်တော် track ကို mute လုပ်တာပေါ့နော်အဲ့တော့ solo ကကြတော့ mute ရဲ့ပြောင်းများ mute ကကြတော့တခုတည်းကိုပိတ်ပြီးတော့ပြန်နှားထောင်းတာ solo ကကြတော့တခုတည်းကိုဖွင့်ပြီးပြန်နှားထောင်းတာဒီလိုမျိုးကျွန်တော်တို့ကကွာဟုတ်ပြီနော်အဲ့တော့ right click နှိပ်ရင်ဘာရှိအောင်လဲဆိုလို့ရှင်
ဘာမှတော့မရှိတော့ပါဘူး customize ဆိုလို့ရှိရင်ကျွန်တော်တို့ကဒီ border တွေကိုကစားလို့ရမယ်ဒီလိုမျိုးသွားတာပဲရှိမယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ timeline panel မှာရှိရဲကျွန်တော်လူကြီးမျိုးတို့တင်နေတာကြီးအကုန်လုံးနားလေဝါလောက်ပြီလို့ထင်တယ်ပေါ့နော်ကျွန်တော် toolbar အကြောင်းလေးကိုဆက်သွားအောင်ပေါ့နော်